ရှမ်းပြည်နယ်တောင်ပိုင်းညောင်ရှိမြို့နယ်အင်းလေးဖောင်တော်ဦးမြတ်စွာဘုရားရုပ်ပွားတော်မြတ်၅စုကိုဒေသစာရီပင်ဆောင်အောင်မပင်ဆောင်နိုင်ပေခက်ခဲမှကိုဆွေးနွေးနေကြောင်း၂၀၁၉ခုနှစ်ဇန်နဝါရီလ၁ရက်နေ့မှစပြီးဖះရွှေကချင်းတားမြစ်တော်မယ်လို့အင်းလေးဖောင်တော်ဦးဘုရားဂောဘကစီကနေသိရပါဗျ၂၀၁၉ခုနှစ်ဇန်နဝါရီလ၁ရက်နေ့မှစတင်ကဖောင်တော်ဦးရုပ်ပွားတော်မြတ်၅စုကိုရွှေဆိုင်ကတ်လူချင်းခွင့်ပြုတော်မှာမဟုတ်ဘူးလို့ဖောင်တော်ဦးဘုရားထင်းထင်းဆောက်ရှောက်ပြီးဩဝါဒစရိယဆရာတော်များမှဆုံးဖြတ်ခဲ့လို့ဖောင်တော်ဦးဘုရားဂောဘကအဖွဲ့ကအတည်ပြုပြောကြားခဲ့ပါဗျအင်းလေးဖောင်တော်ဦးဘုရားထင်းထင်းဆောက်ရှောက်ရေးတန်ဃာတော်ဩဝါဒစရိယဆရာတော်များနဲ့ကျောင်းတော်ဆောက်ရှောက်ရေးဆရာတော်တွေကနှစ်စဉ်ဘုရားဒေသစာရေးကြွချီရဲ့နေရာမှာတနေ့ပြီးတနေ့ရွှေပြားလေးချိန်မြင့်တက်လာခဲ့တာကြောင့်မပင်ဆောင်နိုင်မှာကိုစိုးရိမ်နေပြီးအခုလိုပဲဆုံးဖြတ်ခဲ့တာပဲဖြစ်ပါတယ်။ဖောင်တော်ဦးဘုရားထင်းထင်းဆောက်ရှောက်ရေးဩဝါဒစရိယဆရာတော်များအနေနဲ့ဆက်တပါးရှိပြီးတော့တာမက်ကြီးဆရာတော်ဘုရား43ပါးခန့်ရှိရလို့သိရပါတယ်။အင်းလေးကံဖောင်တော်ဦးဘုရားဂောဘကဥက္ကဋ္ဌဦးထွန်းအောင်ကရွှေကချင်းတာမြစ်ဖို့ဆရာတော်တွေကဆုံးဖြတ်ထားမှုကိုခုလိုပဲပြောပါရစေ။ဟုတ်တယ်ဟာမင်္ဂလာနေလေဒီတည်းနေဟုတ်။တန်ခါတော့မြတ်ဆုံးဖြတ်ထားတာဒီတည်းနေပေါ့။ဟောရကုန်ပြီဒီတည်းနေလေ။ဒါဒီနေအကုန်မပေးရောက်ရမယ်ကျွန်တော်တို့ဒီချွေဆိုင်နေတော့ရောက်နေတော့မရောက်ရတော့ဘူးကျွန်တော်တို့ဟာကိုယ်ကရောက်ဆိုင်ရှိတာလေ။ဟောကျွန်တော်တို့ကဒီမှာဟိုဆုံးဖြတ်ထားတာဘုရားကနေ့စဉ်နေ့တိုင်းတည်ရတဲ့ကြွနေတော့ဒီနေ့ဒီနေ့တော့ဖခင်ကအဲဒီခြေကြားလေးဆက်လာတော့ပြင်းပြင်းမနိုင်ပါဘူး။အဲလေဟိုလည်းပါတာပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့အင်းလေးဖောင်တော်ဦးရုပ်ပွားတော်မြတ်၅စုကိုသာရွှေပြားကတ်လူချင်းတားမြစ်ခဲ့တာဖြစ်ပြီးအင်းလေးကံအတွင်းမှာရှိတဲ့အခြားသောဖခင်ရုပ်ပွားတော်မြတ်များကိုရွှေပြားကတ်လူဝင်ပြုထားပါတယ်။ရပ်ပေါင်းအရှိတအဆုံးပွဲတော်တစ်ခုဖြစ်တဲ့ညောင်ရှိမြို့နယ်အင်းလေးကံဖောင်တော်ဦးမြတ်စွာဘုရားရုပ်ပွားတော်၅စုဒေသစာရီကြွချီပူဇော်ခံပွဲတော်ကိုနှစ်စဉ်သတင်းကြောလာဇန်တရနေ့မှလာပြီးကျော်၃ရက်နေ့အထိကျင်းပခဲ့တာပဲဖြစ်ပါတယ်။2018ခုနှစ်အော်တိုဘာလ10ရက်နေ့မှ28ရက်နေ့အထိ18ရက်တိုင်တိုင်းအင်းလေးဒေသ21ဌာနကိုကြွချီလှည့်လည်ပူဇော်ခံခဲ့ပါတယ်။2018ခုနှစ်အတွက်အင်းလေးကံဖောင်တော်ဦးရုပ်ရှင်တော်မြတ်၅စုဒေသစာရီကြွချီပူဇော်ခံခြင်းခီးစဉ်တစ်လျှောက်လုံးမှာတော့အင်းလေးကံကြေးရွာမှဒေသခံများကရွှေပြား90ကျပ်သားကျော်ကတ်လူလူဒန်းပူဇော်ခဲ့ကြရလို့ဖောင်တော်ဦးရုပ်ရှင်တော်မြတ်များဖះလူကြီးနာယကဖြစ်သူအဖိုးဦးဆောင်ထံမှသိရပါတယ်။